ဟုတ်ကဲ့ဒီနေ့နံပါကမှာဒီ Jeff Fighter တတိပေးချလိုက်တယ်ဆိုပြီးတော့ပြောနေကြလို့ပါဘုံမူကြီးဒီဟာနဲ့ပတ်သက်ပြီးတော့ရခိုင်ပြည်သူတွေလည်းသိအောင်ကျွန်တော်တို့ရေးသားရှင်ပါတယ်ဘုံမူကြီးဒါနဲ့ပတ်သက်ပြီးတော့နည်းနည်းတော့ဖြေကြားပေးပါဘုံကြီးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းပြချလိုက်တယ်ဆိုတဲ့ကတိတော့ကြားပါတယ် MMA ပင်တရင်းနေပြီပြည်သူဆိုတော့ဘာမှမချားရသေးဘူးခင်ဗျာဟုတ်ကဲ့ပြချလိုက်တာတော့ဘုံမူကြီးရဲ့နေမျိုးနဲ့အတီးပူပေးလို့ရပါလားဘုံမူကြီးဟုတ်ကဲ့ပါဟုတ်ကဲ့ပစ်ချလိုက်တာတော့အတီးပြုပေးလို့ရပါတယ်ဟုတ်ကဲ့မိဘတဲ့နောက်ဖြစ်ကုန်တယ်ကျွန်တော်ဟုတ်ကဲ့အခုတိုက်ပွဲတွေရောပြန်နေလားဘုံမူကြီးတိုက်ပွဲတွေရှိနေလား FF တွေမှာလေကရှင်နဲ့အဲစစ်ကောင်စီတိုက်နေဟာဟုတ်ကဲ့ဟုတ်ကဲ့တိုက်ပွဲရှိနေတဲ့အဲအဒီနေရာဖြစ်ပါတယ်ကျွန်တော်ဘက်ကမှာဟုတ်ကဲ့သူတို့ကတပ်ခန်းတွေကိုကျွန်တော်တို့ဘက်ကနေဝန်တိုက်တဲ့တိုက်ပွဲတွေဖြစ်ပါတယ်အဲ့နေရာမှာသူတို့လည်းအဲလေကြောင်းကနေပြစ်ပူပေးမှာလေကြောင်းစစ်စီရေးတွေလုပ်ခဲ့အဲတရင်ဖြစ်ပါတယ်။အမဟိုဒီနေ့ဒီနေ့ပေါ့နော်ဒီကြားကတော့ကျွန်တော်တို့လည်းဘာမှမချားရဘူး။ဘုံလိုက်အစ်စ်တွေတင်တဲ့ခက်ခဲတွေများရှိပါတယ်ဟုတ်ကဲ့။ဟုတ်ကဲ့ပါဘုံကြီးအခုလိုမဟာလက်တဲ့ဂျာတဲ့ကရှင်းကြပေးတာကျေးဇူးတင်ပါတယ်။